မင်္ဂလာပါရှင်ဘိုက်စာပြည်ဒီစာပြည်ဒီဟောလို့ဖိတ်ကန်လို့ဒီအစီအကြောင်းသိပြီးတော့ဒီလက်ချီလေးနဲ့ဟောလို့ခွာပြီးတော့哎呀，不要杀青，杀鸡鸡眼高，别在那里看，你干嘛？抽烟了，眼高，大家忙些。ဘလို့လဲပြင်မနေပြီလားပြိုလဲဘူးတော့မတွေးလိုက်နိုင်ဘူးเนาะဘဝပင်လယ်ပြင်မှာလိုက်ပုတ်တာကတော့ခံရမှာပဲပန်းနိုင်ရှိရာကန်းဆက်ကိုမြင်နေရနဲ့အားလျှော်တော့မလို့လားတမ္မာထားစမ်းမှာမင်းရှုံနေတာနဲ့လောင်ရင်မဲ့သူတွေရှိတယ်အားမလျှော်လိုက်နဲ့เนาะ